champion. We take the field now. Unify us, make us feel proud. In the streets, our heads are lifting. As we lose our inhibition, celebration, it surrounds us. Every nation, all around us. Singing forever young, singing songs underneath the sun. Let's rejoice in the beautiful game. And together at the end of the day, we all say, when I get older, I will be stronger. They'll call me freedom, just like a waving flag. When I get older, I will be stronger. They'll call me freedom, just like a waving flag. So wave your flag, now wave your flag, now wave your flag. Lifting as we lose our inhibition, celebration, it surrounds us. Every nation, all around us, singing forever young, singing songs underneath the sun. Let's rejoice in the beautiful game, and together at the end of the day, we all sing. When I get older, I will be stronger. They'll call me freedom, just like a waving flag. They'll call me freedom, just like a waving flag. So wave your flag, now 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 wave your flag. Let me choose season S. Don't have my maro. Miss Universe, my map, Jim Wayne, Alame Liriga. Make me a beauty queen, Sure Chelango, Shimbiama, Vipibare. Make me a beauty queen, Sure Dine, but Mazonine, group the Kujinziga, UHA Tare, Alame, the Uo. Mimiro Puewiniga, Tamatare, a chain, minute, not say a dreamer. Alapa Zompia, Pinsin Cheta, Biama, Vipibare. Julia Chelani, eh? Labas on Pinsin Chetat had a lame liriga. Mimiro Pueu goes up you be. Same mama, catwalk shall be a yama with your body. Now, so Chelani, eh? Group A, B, C, D, E, the Puejiziga. A play like group performance go. They accept Yata Yama with your body. Digne, Chelan Alon, a shimbi move, Gibiro. Dainuji Minega, my face on Piatama with your body. โอเคดีรอบดูริกดีกรีแชลเลนจ์ကိုအကောင်းဆုံးကြော်ဖြတ်သွားမလဲဆိုတာကျွန်တော်တို့ကြည့်လိုက်ကြရအောင်မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ ကုစုလို့ရှိရင်ပြည်သက်ကြီးရဲ့ရှင်မမလည်းအလှမယ်လေးတွေစုံနေပြီဖြစ်တာမို့လို့ဟုတ်ကဲ့ပါခင်ဗျာတိတ်ကိုလှနေတဲ့အလှမယ်လေးဖြစ်ပါတယ်ကျွန်တော်ရဲ့ဒီနေ့ ကောင်းစင်နဲ့ရှင်မြန်ကြမှာဖြစ်ပါတယ်လှပတဲ့အလှမယ်လေးတယောက်ဖြစ်သူတို့တွေကမိနစ်20အတွင်းမှာရေကုန်ရေကန်ပြင်ဆင်ကြမှာဖြစ်ပါတယ်အဲ့တော့တယောက်ကိုတန်တခြားအဖွဲ့ကျန်တဲ့သူများကနေပြီးတော့အဖွဲ့သားများကနေပြီးတော့အလှပဆုံးဖြစ်အောင်လို့ပြင်ဆင်ပေးကြမှာဖြစ်ပါတယ်ကန့်တတ်ထားတဲ့အချိန်ကတော့မိနစ်20ဖြစ်ပါတယ်ခင်ဗျာဒါပေမဲ့ပြင်ဆင်ပြီးသွားရင်လည်းမပြီးသေးပါဘူးအဲ့ဒီခ
6ပြောက်မှာဖြစ်ပါတယ်ဒါဒီမကသေးပါဘူးခင်ဗျာနောက်ထပ်တစ်ဆင့်အနေနဲ့လဲ group like ပါဝင်တင်ဆက်ရမယ်အက performance တစ်ခုကိုလဲတင်ဆက်မှာဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့ကျွန်တော်ရဲ့၄ရက်တာရှင်ပြိုင်မှုအစီအစဉ်များမှာလဲဒိုင်လူကြီးမင်းများကနေပြီးတော့ရွေးချယ်ပေးသွားမှာကတော့ဒီနေ့မှာကျွန်တော်တို့6ယောက်ကိုပြိုင်ပွဲရနေပြီးတော့အမှတ်အနည်းဆုံး6ယောက်ကိုရွေးချယ်ပြီးတော့ထုတ်သွားမှာဖြစ်ပါတယ်
ကျွန်တော်နဲ့အတူပါဝင်သွားမှာတော့မိတ်ကပ်ပညာရှင်တဲ့တယောက်ဆောင် ตู่ๆโอ้ทีนี้เลยตู่เอสไตล์เนี่ยยังแลนနေပါတယ်โอเคပါခင်ဗျာကျွန်တော်ရဲ့နောက်ထပ်အကဲဖြတ်အတိုင်းဖြတ်ပါဝင်သွားမှာတော့မိတ်ကပ်ပညာရှင်တဲ့တယောက်ဆောင်လင်းလင်းကိုခွေးခေါ်ပါတယ်ခင်ဗျာဟုတ်ပါပါဟုတ်ပါပါဟုတ်ပါပါဟုတ်လို့ရတယ်ဒီနေ့ဆိုတော့โอเคပါခင်ဗျာကျွန်တော်ရဲ့တိတ်လာတဲ့ဒိုင်လူကြီးမင်းနှုတ်ဖြစ်ပါတယ်အခုပြိုင်ပွဲ ແລະສະກາດຕະມຍານແລະສາຕິມຢູ່ປະຕິຕະມຍາກູຫນົກເສັດໄປມາဖြစ်ပါတယ်ແມັດຕູ້ອ່ານີ້ປິຫນົກເສັດໄປບໍ່ຂະຍາຄະເລດຍາອຽນປ່ວຍມາແລະເປັນແມງແກບີດີປ່ວຍເລຍຍາເດໍແມມີບິວຕີຄວີນບໍນໍດີປ່ວຍສາອະຫຼາປາດີບໍຜິດລະແມຢູ່ອ່າດີອະຫຼາປາດີບໍມາແກ່ຜິດແມປິລຸຊິນໂຕວຸດສົ່ງນີ້ແລແມດີກັດປັດດີຊောင်းແມອ້າຍແລະອັມມາເປັນແມສໍອ່າອ່າລົງແລສັດປີຊູຊາຄາຈະບໍອ້ອ
ားလုံးကသူတို့ရဲ့အလှပဘယ်လောက်ထိပိုပံ့ပိုးမှုရှိတယ်အရေးပါမှုရှိတယ်ဆိုတာကိုဒါကြတာမှာဖြစ်ပါတယ်ဒါတွေလည်းလင်းလင်းနဲ့ညီမောင်တို့ကအခုပေါ့ဒေသလေးလေးလာပြီးမှဖြစ်ပါတယ်ဟုတ်ကဲ့ပါเนาะဒီမိတ်ကပညာရှင်နှစ်ဦးကိုယ်တိုင်ကနေပြီးလိုက်ကြည့်မှာဆိုတော့ဒီ channel ကလည်းတကယ်ကိုသူတို့အတွက်ပို့ပြီးတော့စိတ်လွှမ်းရှာမယ်လို့ထင်တယ်เนาะเนาะမိတ်ကဒီပြင်နာများမလှမလားလွဲချော်မလားဟုတ်ကဲ့ပါအဲ့တော့ရင်ခုန်တဲ့နေနဲ့မြဲမဲ့ချင်းဖြစ်တယ်လို့ဒိုင်လူကြီးမင်းနှစ်ဦးကနေပြီးတော့ကိုယ်တိုင်ထိုက်ရိုက်အဆုံးဖြတ်ပေးမယ်ဒါကနောက်ဆုံး challenge ဆိုလို့ရှိရင်လည်းမမှားပါဘူးခင်ဗျာကျွန်တော်တို့ reset တွေဘသူတွေကနေပြီးတော့နောက်ဆုံး finalist 10ယောက်ဖြစ်တက်သွားလဲဆိုတာကိုလည်းရင်ခုန်စွာဖြင့်စတင်အကဲဖြတ်တော်မှာဖြစ်ပါတယ်ပရိသတ်ကြီးလည်းကျွန်တော်နဲ့အတူဒီ season ကိုဆက်လက်ပြီးတော့ကြည့်ရှုအားပေးပါဦးခင်ဗျာခုဆိုရင်တော့ဒီနေ့ရဲ့ပထမအဆုံး challenge ဖြစ်တဲ့မိမိအဖွဲ့ကိုကိုစားပြုမဲ့အလှမဲ့တူကိုမိတ်ကစတင်လိမ့်နေကြပါပြီ Make me a beauty queen ဆိုတဲ့အတိုင်းအဖွဲ့တိုင်းကတော့အကောင်းဆုံးစူးစမ်းပြင်ဆင်နေကြပါတယ်ခုဆိုရင်တော့တတ်မှတ်ထားတဲ့အချိန်မိနစ်20ပြည့်သွားခဲ့သလိုအဖွဲ့အားလုံးရဲ့ကိုစားပြုအလှမယ်တွေကလည်းအသင့်ဖြစ်လို့နေပါပြီ ပထမဦးဆုံးအနေနဲ့ရှင်ပြိုင်မှာကတော့ Group A ဖြစ်ပါတယ်ခင်ဗျာ
let me choose season ကိုကျွန်တော်ပြေးသမားခင်ဗျာအခုဆိုလို့ရှိရင် Miss Universe မြန်မာ2020ပြိုင်ပွဲဝင်အလှမယ်လေးတွေကနေပြီးတော့ Make me a beauty queen ဆိုတဲ့ challenge မှာ minute 20အတွင်းမှာเนาะ team wall နဲ့အဖွဲ့လိုက်ကနေပြီးတော့တူကိုအလှမယ်တယောက်လိုမျိုးပြင်ဆင်ချဲသားတဲ့ရှင်ပြိုင်တဲ့အဆင့်ကပြီးသွားပြီဖြစ်ပါတယ်ကျွန်တော်တို့ minute 20အတွင်းမှာတကယ်ကိုရေကုန်ရေကန်းနဲ့နော်သူတို့ပြင်ဆင်ရဖြစ်တယ်ဒိုင်းကြီးကလည်းတောက်လျှောက်အမှတ်တွေလိုက်ပေးညာဖြစ်ပါတယ်ကျွန်တော်တို့ဒီ challenge ရဲ့ knock တစ်ဆင့်ဖြင့်အခုနပြင်ဆင်ထားတဲ့အလှမယ်လေးရနေပြီးတော့စင်မြင့်ချက်မှာတကယ်ကို beauty queen တယောက်လို့ကော်လေးနဲ့ရှင်ပြိုင်မဲ့အစီအစဉ်ဖြစ်ပါတယ်ဒိုင်းကြီးမင်းများနဲ့အတူတူပရိသတ်များလည်းဆက်လက်ပြီးတော့ကြည့်ရှုအားပေးပါအောင်ခင်ဗျာโอเคပါခင်ဗျာ let me choose season ကိုကြည့်ရှုနေရပရိသတ်များခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ challenge ရဲ့ knock တစ်ဆင့်ဖြစ်တဲ့ပြိုင်ပွဲဝင်အလှမယ်လေးတွေရနေပြီးတော့စင်မြင့်ချက်ကနေခေါက်ခေါက်မြဲရှင်ပြိုင်မဲ့စီစဉ်မဲ့ဖြစ်ပါရခင်ဗျာတူချင်းစီကိုစတင်ဖိတ်ခေါ်သွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရောက်ရှိလာမှာတော့တဝဲအိမ်ချူတာโอเคပါခင်ဗျာဆက်လက်ပြီးတော့စင်မင်းထက်မှာပါဝင်ရှင်မြိုင်သွားမှာတော့ဖအံဖြူတန်ချောဆလဗီယောဘာဝင်ရှင်မြိုင်သွားမှာတော့မြจีนာမေတစင်ဦးစီမင်းထမရောက်ရှိလာမဲ့နောက်ထပ်ပြိုင်ပွဲဝင်စကိုင်းအင်ဂျင်ဖူဆက်လက်ပြီးတော့ပါဝင်ရှင်မြိုင်သွားမှာတော့ရန်ကုန် South Richie ဖြစ်ပါတယ်ခင်ဗျာ
Okay, welcome. Let me choose season. I'm going to select your 10 subinivari. A cool solution. You know, Dinit Chenless Ma. Now that the same thing, I'm going to Elam and Lydia Nibiro. Go ye, a play like, dance performance challenge go. Celebrate your Yegon Yegon Chosam of your Bayakamia, Dabulusian, Majagan Chenima, Dine, Richard Jenkaya, and me, say Yagule Chinia, Roma, your Bayakamia, Britannia, Alome, Janoni to celebrate your tissue, Abi Bakamia. Okay, ma, T. Singh, celebrate your, but I'm a Uzon in it, Shimbian Magaro, Group A, your Bayakamia. Dance performer, ma. Celebrate your power. Shimmy, ma. Group B. Let me choose season yet. Dinit challenge ma. Dinit ma. Now tap power. Shame ya indah maro. Cruise. Now trap bowing lame group D.
ြီးတော့ပါဝင်လာမှာကတော့နောက်ဆုံးတစ်ဖွဲ့ဖြစ်တဲ့ group E ကျွန်တော်တို့ stage 2ကိုရောက်ရှိလာတဲ့ပြိုင်ပွဲဝင်10ဦးတည်းကနေပထမဦးဆုံးချမပါဝင်လာမယ်နောက်ဆုံးဦးကတော့ချန်နယ်မီမပြန်လဲကြိုးစားပါရခင်ဗျာကျွန်တော်တို့ဒီနေ့ let me choose အစီအစဉ်မှာဒီနေ့ challenge ရဲ့အနိုင်ရရှိသူအမည်စရင်စုစုပေါင်း10ယောက်ကိုမကြခင်ချိန်ထွင်းမှာပဲကြီးညာသွားမှာဖြစ်ပါရခင်ဗျာကျွန်တော်တို့ stage 2ကိုရောက်ရှိသွားတဲ့တဦးချင်းစီ challenge တွေကိုရှင်ပြန်ရမယ့်10ဦးရဲ့နာမည်စင်းကိုမကြီးညာခင်မှာဒီနေ့မှာဒိုင်လူကြီးမင်းနေအကဲဖြတ်ပုံများနဲ့အတူတူသူတို့ရဲ့စကားသံများကိုနားဆင်ကြပါရခင်ဗျာပထမအဆုံးအနေနဲ့မတ်တူကနေပြီးပြောပြပါဦးခင်ဗျာအားလုံးကတော့တော်ကြပါတယ်အခုနဆိုဒန်စင်းဆိုလို့ရှိရင်လည်းအမိုက်စားလေးပေါ့နော်ကတ်ဝတ်ဆိုလို့ရှိရင်လည်းအရန်ကြည့်လို့ကောင်းပါတယ်အဲခိုးကတော့သူကဒေရေကနေပြီးဆက်ရောက်ကိုရွေးထုတ်ပေးပြီပေါ့နော်နောက်ပိုင်းဒီဆက်ရောက်ကိုတော့သူကပြိတ်တက်လက်ထဲကိုအပ်မှာဖြစ်ပါတယ်ဗိုတင်နဲ့တော့မှာဆိုတော့အဲရွေးချယ်ခံရတဲ့ညီမလေးတွေလည်းဆက်လက်ပြီးစူးစမ်းသွားပါလို့ကျေးဇူးတင်ပါတယ်ခင်ဗျာဆက်လက်ပြီးအကောင်းဆုံးအကဲဖြတ်အမှတ်ပေးခဲ့တာကလည်းလင်းလင်းဖြစ်ပါတယ်လင်းလင်းရဲ့အစကားသံလေးကိုလည်းကြားပြစေခင်ဗျာဟာဒီစီဇန်မှာရွေးချယ်ခြင်းခံရတဲ့ညီမလေးဆက်ရောက်အတွက်ကိုယ်လည်းအမ congratulation ပါလို့ပြောချင်ပါတယ်။အာရွေးချယ်ခြင်းမခံရတဲ့ညီမလေး6ဦးကလည်းအားငယ်စရာမလိုပါဘူး။နောက်ဆုံးပြိုင်ပွဲကြီးမှာအကောင်းဆုံးကြိုးစားရှင်ပြိုင်နိုင်ပါစေလို့အမဆုတောင်းပေးပါရစေ။ဟုတ်ကဲ့ပါခင်ဗျာ challenge တိုင်းမှာအကောင်းဆုံးအမှတ်ပေးခဲ့တဲ့ဒိုင်လူကြီးများအားလုံးကိုလည်းရဲမေးကျေးဇူးတင်ပါတယ်ခင်ဗျာ။အခုဒီနေ့မှာကျွန်တော်တို့ stage 2ကိုရောက်ရှိသွားပြီးတော့တဦးချင်းစီရှင်ပြိုင်ခွင့်ရရှိမဲ့ challenge တွေမှာပါဝင်ခွင့်ရရှိမဲ့နာမည်စင်းကိုစတင်လို့ကြီးညာအောင်မှာဖြစ်ပါရစေခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့တူကြီးစီကိုစတင်လို့ဖိတ်ခေါ်တော့မှာဖြစ်ပါတယ်နာမည်ချင်ညာချင်းခံရတဲ့ပြိုင်ပွဲဝင်သတ်မှတ်ထားတဲ့နေရာမှာနေရာယူပေးရမှာဖြစ်ပါတယ်သိရှိပြီးသားလို့ထင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ stage 2ကိုရောက်ရှိလာတဲ့ပြိုင်ပွဲဝင်10ဦးတည်းကနေပထမဦးဆုံးရန်ကုန်ဆောက်ဖြစ်ပါれခင်ဗျာဆယ်ယောက်စီးရင်ထဲမှာထမ်းမှန်ပြီးတော့ပါဝင်လာတဲ့နောက်ထပ်ဦးကတော့stage 2ကိုရောက်ရှိလာမယ့်10ယောက်ထဲမှာတတရာမြောက်ဖြစ်ဂုံယူစွာနဲ့ဖိတ်ခေါ်ပေးနေတာကတော့ဗမော်ညီမလေးကျွန်တော်တို့10ဦးရွေးချယ်มาဖြစ်ပါတယ်ဒိုင်လူကြီးမင်းများရဲ့သဘောတူညီမှုဆုံးဖြတ်ချက်အရ4ယောက်မြောက်ဖြစ်ဆက်လက်ရောက်ရှိလာမယ့်သူโอ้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 
ကျွန်တော်တို့ညဟုံးစွာနဲ့အလားမယ်လေးကိုဆက်လက်ပြီးရွေးထုတ်သွားမှာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်ငါးယောက်မြောက်ကိုဖိတ်ခေါ်ပါမယ်ခင်ဗျာ။နောက်မှကြာရှိနေတဲ့အလှမယ်တွေအများကြီးရဲ့ကနေပြီးတော့ငါဥသာ UA ထုတ်ရတော့မှာဖြစ်ပါတယ်ခင်ဗျာ။ရှောင်းရောင်မြောက်ဖြစ်ဖိတ်ခေါ်ပေးကြပါတယ်ခင်ဗျာ။ဟာခတော်ကအတော်ဆုံးနေကြရဲမှာထမ်းမှန်ပြီးရောဖိတ်ခေါ်ပေးခြင်းနဲ့ခုနှစ်ယောက်မြောက်ပြိုင်ပွဲဝင်ကားတော့မောဂိုဟုတ်ကဲ့ပါခင်ဗျာ stage 2မှာကျွန်တော်တို့ဇာတ်ရည်ဆက်ရောက်ထဲမှာပါဝင်လာတဲ့နောက်ထပ်ဦးကိုဖိတ်ခေါ်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဖအဲကိုဖိတ်ခေါ်ပါတယ်ခင်ဗျာကိုရောင်မြောက်ဖြစ်ပါဝင်လာမဲ့သူကိုရွေးချယ်လို့ခြေညာပေးကြပါတယ်ခင်ဗျာကိုရောင်မြောင်ပြပါဝင်လာသူပသိကြည့်ရှုနေကြတဲ့ပရိသတ်များခင်ဗျာကျွန်တော်တို့အရှိမကိုရောင်ရောက်ရှိနေပြီဖြစ်သလိုအနောက်မှာစုစုပေါင်း9ယောက်ကျန်နေပါတယ်အဲ့9ယောက်ထဲကနေတူးတဲ့ကိုသာကျွန်တော်တို့ရွေးချယ်ကြင်ညာလို့ဖိတ်ခေါ်ရမှာဖြစ်ပါတယ်ခင်ဗျာအာနာဆောင်နဲ့ပဲ6ယောက်ကိုချန်လန့်ခွင့်ပြုပါNow so ပါဝင်လာမဲ့သူကတော့ကျမပါဝင်လာမဲ့ Now so ဦးကတော့မြေကြီးနာဟုတ်ကဲ့ပါခင်ဗျာ channel မီယာနေပြ let me choose season ကိုကြည့်ရှုနေတဲ့ပရိသတ်များခင်ဗျာအခုဆိုလို့ရှိရင်မြင်ထွေးနေရတာကတော့တူးချင်းစီ challenge တွေကိုရောက်ရှိလာတဲ့ stage 2ကိုရောက်ရှိလာတဲ့တိုင်ပွဲဝင်လှမယ်10ဦးဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီအလှမယ်လေးတွေရဲ့တူးချင်းစီရှင်ပြိုင်မှု challenge တွေမှာဒိုင်နူကြီးမင်းများကနေအမှတ်များကိုပေးတော့မှာမဟုတ်ဘဲနဲ့ပရိသတ်များကိုယ်တိုင်ကိုကြိုက်နှစ်သက်တဲ့ကိုအားပေးတဲ့အလှမယ်ကို voting စနစ်အနေနဲ့စတင်ပြီးတော့မဲလေးခွင့်ရင်းနဲ့အားပေးနိုင်တော့မဲ့ season ဖြစ်ပါတယ်ခင်ဗျာအဲဒါကြောင့်မလို့ပရိသတ်များအနေနဲ့လည်းဒီ challenge တိုင်းမှာ voting လေးတွေပေးဖို့ပါဝင်ပေးဖို့ကိုလည်းဒီညနေအထူးပဲမေတ္တာရက်ခံပါတယ်voting ပေးရမယ့်ပုံစံများစနစ်များကိုလည်း Miss Universe မြန်မာ Facebook စာမျက်နှာနဲ့အတူတူ Channel မီရဲ့ Facebook စာမျက်နှာတို့ကနေပြီးတော့လည်းကျွန်တော်တို့ကြော်ညာသွားမှာဖြစ်သလို TV အစီအစဉ်တွေမှာလည်းအခါအားလျော်စွာနဲ့လည်းထုတ်လွှင့်လို့ကြေညာသွားမှာဖြစ်ပါတယ်ထို့နည်းတူစွာပဲ Challenge တစ်ခုပြီးတိုင်းမှာလည်း voting result များကို Miss Universe မြန်မာ Facebook စာမျက်နှာနဲ့အတူတူ Channel မီရဲ့ Facebook စာမျက်နှာတို့ကနေပြီးတော့လည်း Facebook Live ပြင်းနဲ့ဓာတ်ရိုက်ထုတ်လွှင့်ပြီးတော့ကြေညာသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါ channel မီကနေပြီးတော့ကြည့်ရှုနေတဲ့ပရိသတ်များခင်ဗျာဒီနေ့တင်ဆက်ခဲ့တဲ့ let me choose season ရဲ့ challenge ကိုလည်းပရိသတ်များသဘောကျမယ်လို့ယုံကြည်ပါတယ်ခင်ဗျာနောက်ထပ် challenge တွေမှာလည်းဘလို့ရင်ခုန်စိတ်လှုပ်ရှားစရာကောင်းမလဲဆိုတာကို channel မီကနေပြီးတော့ပရိသတ်များအားလုံးဆက်လက်ကြည့်ရှုအားပေးပါဦးခင်ဗျာဟုတ်ကဲ့ပါခုဆိုရင်တော့ရင်ခုန်စိတ်လှုပ်ရှားစရာကောင်းတဲ့ make me your beauty queen challenge ကြီးပြီးဆုံးသွားခဲ့ပါပြီအလှမယ်လေးတွေရဲ့ချစ်စရာကောင်းတဲ့အမူအရာတွေစူးစမ်းအထောက်အမှုတွေကိုပရိသတ်ကြီးညင်တွေးခဲ့ကြပြီဖြစ်ပါတယ်။နောက်လာမယ့် challenge တွေမှာရောဘလို့စိတ်ဝင်စားစရာကောင်းတဲ့အစီအစဉ်တွေနဲ့ပြန်လာခဲ့မလဲဆိုတာကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်။